အောင်ပင်နဲ့သူတို့ကြီးတဲ့ခါကြမှာလေထင်းလောက်လို့ရတယ်ခင်းလောက်လို့ရတယ်အသီးဆိုလဲစားလို့ရတယ်တောက်လို့ရတယ်အထူးစားနဲ့ပင်နော်ဒါပင်အထူးစားနဲ့ပင်နော်ဘာပင်လဲဆိုတော့အောင်တီးပင်ဒါအောင်တီးပင်လို့ခေါ်သူ့ရဲ့အခွန်နေပေါ့ဒါသူ့ရဲ့အခွန်နေဒီမှာကြတော့လေတော်တယ်နော်ဘာမှမရှိဘူးဒီမှာအောင်ပင်တပင်ပေါက်နေလို့ကျွန်တော်ကလက်ပြပေးတာအောင်ပင်ဆိုတာကျွန်တော်ဘာကျိုးစီအကျိုးကတော့အများကြီးရှိရနော်သူ့အရွက်တွေကတကယ်လို့သူ့အပင်တွေကတကယ်လို့ကြီးလာပြီဆိုရင်တော့ကျွန်တော်တို့ဒီအရွက်တွေကဖက်လောက်လို့ရတယ်နော်တောထဲမှာဆိုရင်ကျွန်တော်အိမ်ကာတယ်ဖက်လောက်တယ်ပေါ့နော်သူ့ပင်ကြီးလာပြီဆိုရင်ကျွန်တော်တို့ဒီလိုမျိုးအောင်တီးတွေအောင်ခွန်တွေထွက်လာတာပေါ့နော်သူရဲ့အောင်တီးတွေအောင်တီးတာအရေးတောက်လို့ရတယ်ခွဲစားလို့ရတယ်မို့မျိုးဆောင်လောက်လို့ရတယ်လက်ဖက်တောက်မိုးတို့ဒါသူအောင်တီးပါမစားလို့ရမယ်လေဒါသူရဲ့အတွက်ပဲအောင်ပင်နဲ့သူတို့ကြီးတဲ့ခါကြမှာဆိုရင်ဥမာသူကြီးလာပြီဆိုရင်အောင်တို့လေအောင်တီးတွေစားရတယ်ဒီသူအောင်ရည်လေးစားရတယ်မိုးလေးလောက်လို့ရတာပေါ့နော်သူရဲ့အတီးတွေပေါ့နော်သူအပင်ခါကြတော့ကျွန်တော်တို့ပဲလောက်ရဆိုအခင်းလောက်လို့ရတယ်နော်တောထဲမှာဆိုရင်အခင်းလောက်တယ်ဒီလွှားနဲ့ယူပြီးတော့လွှားနဲ့ဖြတ်တာပေါ့နော်လွှားဖြတ်ပြီးတော့ကျွန်တော်တို့အခင်းလောက်ကြတာပေါ့နော်ဒီနေရာမှာဆိုရင်ဒီမှာအောင်ပင်တွေအများကြီးပဲဒီမှာလည်းအောင်ပင်တွေသူတို့လှဲထားတယ်အများကြီးပဲနှမျောရှာကြီးပဲကျွန်တော်ဘက်မှာဆိုရင်ဘာမှမရှိဘူးတောတယ်ဒီမှာတောတယ်ပဲရှိတယ်ဟောအဝေးကြတော့ဒီလုံငန်းတွေပေါ့နော်ဒါကျွန်တော်လည်းမသိဘူးအခုကြတော့ကျွန်တော်ကတောထဲမှာရောက်နေတယ်ဒီအောင်ပင်တွေ့တော့ကျွန်တော်အောင်ပင်အကြောင်းတော့ပြောပြပေးတယ်အောင်ပင်ကတော့သူအကျိုးကျေးဇူးကသူ့အတွက်အများကြီးရှိတယ်ဒါမဲ့ဒီနိုင်ငံကြတော့သူတို့ဘာမလုပ်တိုင်းပြစ်ထားကြတယ်ကျွန်တော်တို့နိုင်ငံမှာဆိုရင်တောထဲမှာဆိုရင်တော့ကျွန်တော်တို့ဘာလုပ်လဲအမျိုးမျိုးလောက်လို့ရတယ်ထင်းလောက်လို့ရတယ်ခင်းလောက်လို့ရတယ်အသီးဆိုလဲစားလို့ရတယ်တောက်လို့ရတယ်အဆောင်ပါပဲဒီမှာကြတော့ဒီတိုင်းသူတို့ပြစ်ထားကြတယ်နှမျောရှာကြီးကျွန်တော်နိုင်ငံဆိုရင်တော့ဒါဆွေပင်ငွေပင်လို့ခေါ်တာပဲဒါရောင်းစားလို့ရတယ်ပစ္စံလို့ရတယ်နော်ဒါကတော့ကျွန်တော်နှမျောလို့လက်ပြပေးတာဟုတ်ကဲ့ပါအခုလိုအပေးရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်မင်္ဂလာပါ